ကျွန်တော်များဖွယ်များရဲ့ပရိသတ်များတို့ဖြောပြတင်ဆက်မယ့်စီစဉ်လေးကတော့ဆဲကြမယ်ဆိုကြမယ်ဆိုတဲ့စီစဉ်လေးပါပဲ။မေဒါမျိုးကြကြိုက်တယ်စာမေးတော့ခေါင်းမို့ထိုးပြမြစ်တာကိုမရှိဘူး။ဂျေဇုတင်ပါတဲ့ကျွန်တော်ရဲ့ပြိုင်ပွဲမှာစုမဲများလုပ်ထားပါတယ်။ကျွန်တော်ရဲ့စုတွေကတော့မြောင်များစွာပါပဲ။ပြိုင်ပွဲဝင်တဲ့ပုံပုံများထဲမှာပရိသတ်ကပေးတဲ့အမှတ်ကတဝက်ကျွန်တော်တို့ပေးတဲ့အမှတ်ကတဝက်အမှတ်များကိုပေါင်းပြီးတော့ပထမစုရသူကိုပထမစုကထွေးကန်ဒုတိယစုအိနာကွက်တတိယစုဖေဟိုးပေါက်သုံးလုံးဟုတ်ကဲ့ပြိုင်လို့ရပါတယ်ကျွန်တော်စုများကိုပြိတက်ကလည်းပေးတဲ့အမှတ်နဲ့ပေါ့ပါပါပထမဆုံးရှင်ပြိုင်မှုရအတွက်ကျွန်တော်ရဲ့အစီအစဉ်လေးမှာဆင်းရင်ပေးသွင်းထားတဲ့ညီငယ်လေးကျွန်တော်ရဲ့ရှင်ပြိုင်မှုဆိုကြွပါခရိုင်ကျုပ်ဖေကိုလည်းတတ်တယ်ခရိုင်ကျုပ်အမေကိုလည်းတတ်တယ်ကိုလည်းဟုတ်ဘူးလေကျုပ်ညီမကိုလည်းစော်ကားတယ်အမေလုံးကြပါအောင်ဖေနဲ့မင်းနဲ့လုံးကြပါအောင်အဖေနဲ့မင်းနဲ့လုံးကြပါအောင်မင်းကိုဒီရွယ်ရောက်ပြီးမတားနဲ့ခရိုင်ကျုပ်ဖေကိုလည်းတတ်တယ်ခရိုင်ကျုပ်အမေကိုလည်းတတ်တယ်ကျုပ်ညီမကိုလည်းစော်ကားတယ်ခရိုင်ကျုပ်ဖေကိုလည်းတတ်တယ်။ကျုံဖေကိုလည်းတတ်တယ်။ကျုံညမကိုလည်းစော်စကားတယ်။မဟုတ်ဘူး။ဟာခင်ဗျာမားနေ။အဲ့ဒါအဲ့လိုကျွန်တော်တရုတ်ဆောင်ကောင်းနေတွန်းနေ။ဒီပေါင်းကငါမြန်နူချမ်းစင်းနေရလားလို့။မောင်ကိတ်တိုင်တော့ငါကျွန်တော်ပဲ။မိမိမကောင်းကဆက်ချက်တရားဤကမို့လား။ဟာနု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 ။အဲ့ကျွန်တော်စပိုင်းအကိုလေးဖေရွာကလာပါတယ်။အဲ့ကျွန်တော်တရတော်မြို့နေရပါနာမည်ရလေတရတော်ရလေဟုတ်တယ်တရတော်မျိုးနေရအဖေနာမည်ဦးချစ်စုပါကြားဘူးတယ်လို့ပဲနော်အမေနာမည်ဒေါ်ရင်ခွဲခွဲစရာရှာလို့ရင်ခွဲရတယ်လို့မင်းနာမည်သုံးလုံးတထောင်နာမည်ရတယ်သုံးလုံးတထောင်တည်းသူကျွန်တော်မွေးရဇာတိပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်အခုလေးဒီစီစဉ်ကိုဘလို့ဘာကိတ်နဲ့စပြီးတော့လာတာလဲအဲ့ဒီဖာရာကိတ်ဘာကိစ္စနဲ့ဒီမှာလာဟုတ်ကဲ့ဘာကိစ္စနဲ့လာတာတော့အဲကျွန်တော်ဟိုစိုးရမယ်ပြောရမယ်ပြိုင်ပွဲဝင်ဟုတ်ကဲ့အကိုလေးပြိုင်မယ်တချင်းဟာအဲကျွန်တော်ကိုကြောပါခေါင်းကဘာလို့မကြောတာတော့ခေါင်းဖြတ်တာအဲကောစူပါဒရာမင်းသားကြောကြောရင်ခင်ဗျကိုကြောရင်စတိုင်ရောရလားဟာစတိုင်စတိုင်လေးလုပ်ကျွန်တော်နည်းနည်းလေးပြပါဟုတ်ကိုကြောရင်စတိုင်မသိရင်မှတ်ထားကြောရင်ကမြဲတဲ့နှကောင်းကမဲကြဖို့ရှူထားတယ်ပြလမ်းနေဟုတ်ဆိုင်တစ်ဘက်ကဂိန်းဒီဂိန်းညာပေါက်နေတယ်ပြကားထားတာလမ်းသွားရင်ဘဲသွားသွားတာတခြားကြည့်မှတ်ထားမကြီးကကြော်ဟင်းနဲ့တူလမ်းကြီးကြော်ဟင်းနဲ့တော့ငရင်မိထားတဲ့နွားကြီးရနေတယ်ကျက်များအားလုံးကိုရေးဖမ်းနေတယ်ဟဲ့ကောအမင်းညာကပြဿနာတက်တာဒီနေ့ငါမင်းဖုံးထားခဲ့တယ်ဟုတ်ကဲ့ဟုတ်ကဲ့ဟိုကိုလေးကြော်ဟင်းရဲ့တခြင်းကဟုတ်ကြော်ဟင်းရဲ့တခြင်းကကျွန်တော်ဟိုဒိုးရတော့မယ်ချေဒိုးတော့မရှိဘူးထွေပဲရှိတယ်အဲ့ဒါလေးတွေကသူကမြောက်ပန်းလာဘာဆိုင်တော့တချင်းပြောနေတာဟောကိုကျော်ဟင်းရဒိုးရတော့မယ်ဒိုးရတော့မယ်အချီရဲ့အာရောက်ဆက်ခဲ့ပါတယ်အာဒိုးရတော့မယ်အချီရဲ့အနှုတ်ဆက်ခဲ့ပါတယ်တို့ရတော့မယ်သုံးမိနစ်ပြည့်သွားပါပြီ။သုံးမိနစ်ပြည့်သွားပါပြီ။မောကျော်ပြည့်သုံးမိနစ်ပြည့်ပါပြီ။တို့ခမရတချင်းတော့တော့ဒါပဲကြက်ထားလား။ခမရကျွန်တော်အခုမှဒိုးတုံးရှိသေးတယ်။ခမရဒိုးတာသုံးမိနစ်ပြည့်သွားပြီ။ကြာပြီလား။စူရရင်ခေါ်လိုက်မယ်။ဟုတ်။ဟိုကိုလေးပဲကျွန်တော်လိမ့်စာလေးပါလေးပေးခဲ့။ဟုတ်စူရရပါလေးတော့။စူကပထမစူကထွေးကန်။ဟုတ်။ဒုတိယစူကအိနာကွက်။ဟုတ်။တတိယစူကထရေဦးပေါက်သုံးလုံး။ဟဲ့။ကြိုက်တာရွေးလို့ရပါလေ။ကျွန်တော်ဒီမှာလာပြိုင်တဲ့အတော်တွင်းမှာကျွန်တော်ဒုတိယစုကိုရွေးပါတယ်အိနာကွက်ကြီးဘာလို့ဖို့တော့ဘောလုံးဝင်ထဲမှာအိနာမရှိတော့အလူအိမ်သွားတည်ရတာအင်မတန်မှစိတ်ဆင်းရဲပါတယ်နော်အဲ့တော့ကျွန်တော်အဲ့တော့အိနာကွက်ကိုကျွန်တော်ရွေးပါတယ်အိနာကွက်ရွေးတာကောင်းပါတယ်ကျွန်တော်ဆွရရင်ကျွန်တော်ဖုန်းနံပါတ်လေးအဲကျွန်တော်ဖုန်းနံပါတ်က00033333ဝါလုံးဝါလုံးကျွန်တော်ကြားဘူးအဲ W ရနောက်ပါ W ဟုတ်တယ်ဟုတ်ကဲ့ဟုတ်ကဲ့အဲဘုန်းနဲ့ကျွန်တော်ဆက်လိုက်ပါဟုတ်ကဲ့အဲတိအောင်ပြောတာဟုတ်နေရလိမ့်စာအဲကျွန်တော်နေရလိမ့်စာအဝေးမို့ပေါ့ဘယ်မှနေလဲအဲကျွန်တော်မန္တလေး26ပြည်လမ်းဈေးကျိုရဲ့ဘေးမှာနိုင်စင်ကြီးရှိပါလေအဲ့ဒါတိရလေအဲ့ဒီနိုင်စင်ရဲ့အရှိဘက်ကတိုက်ကြီးတိုက်ရဲ့ဘေးမှာအဖီလေးချနေတာကျွန်တော်ပါဟ
Mara, me, I remember you ain't our money. I don't know. โจ้หมูซาอู้ซาอู้อ่ะเตยเดโจ้อ่ะจีเดนี่บานาเลยลูกโอเคๆๆเงินตังเงินจีซาอู้ป่ะซาอู้ลูกจนเอาซุเมจะตอบไปตะชิ้นนี่ตอบไปป่ะหึนี่อยู่จีเต้งต้องดิคชวนลึนๆมาครับเนี่ยครับเนี่ยครับเนี่ยโอ้ยๆๆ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 ๆ
Time I come out with that, Sarah. But do you say? Oh, Polyphy. Polyphy, no, but I see a fair. I mean, you mean, Delibala. Shayana, good. Wait, I was that. What's that? No one but do you say? Utuing, Tinana, maybe the younger one, Jatabo, call a debt. But so what? Where? In you got, yeah. But so soon as I in you took it in a top dang air. I don't throw up your. How damn will I my? How damn will Mount Lee, eh? The young baby only the little bit. Some say that, Chula. Chua, Mala. Okay. We won't let you, man. I said that I know. Now, that's what? I'm a little. I'll be by my man and learn it up. Ima, mamma, we, mamma, we. Malaman, and your Malaman, who only bomb with you that you two will buy. Malaban, that go on here. May I go be in it? Yavila, Yavila, some of ya. Me, you, you don't be car, shall I deliver? Come here. Okay. Mama, you know, you're like me. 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 Hey, go. Hello. Do you want to eat it? Me go do lo eat it. Do no na. I don't ni. Oh, so do I. Na kau na o phong ye tan wo lay me tan na pa. Ma le mong na pa lo ye. Do you want to eat it? No. Me go do lo eat it. Do no do ni. Nha nha lo ba da di le bai lao me. Ho do ba nu le mo le. Da da. Da da. Go chu me ya. Need you, they don't be good. Shall I deliver? Come here. Come here. Come here. Okay. To know you like Melly. You like me. But you love your name. Utu Yang, I have a level of my type of him here and then. Type of. Maybe I'm a type of. Mom. Now you win me. In yellow. Yes, so you like in yellow. Lappe. Lappe on our quilla. That type of that Dan Lanley. Dan Lanley. Type of young my jalo. Type of young my jalo. Name him, but I like. Do they call my daughter? Do I eat it? Mingo, do you eat? Do you eat? Come here. Now you women, in your look,
Ya suji lah, ingin lu lihat tadi, iya ini, ingin lu. Endu dia ini lah. Mengo dulu ini lah. Dulu lah, ada nyi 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 nyi. Ada nyi nyi. Nyai lah. Nyai semua. Cuma ya. Kami ya. Kami ya. Hodoh, hodoh. Lingu mi dulu, hodoh. Oke, mama, cina biar lain mele. Haji jamu. Dulu apa biar ni le? Aye. Utu yang ngarai, mialung dapat kacau mialung. Eh, hari mialung oh, lumi macam lumi mian ni negara lah. Mian. Mian berapa mian? Ngaji ubi me. Mian lek. Ngaji suci lah, mian lek. Lek dia suci lah, mian lek. Ya se. Beli mialung le, thomi bau me. Jauh jauh jenuh sih, nak gua bau. Mian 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 wah le, mian tau lah. Hey, nenek macam siapa muka? Nampi lah. Sora, cuma ni. Nenyuji, tengok deka, cuman delima. Kamia, kamia. Okay, cina biar lagi mele. Aje jangan nyuwa. Tua biar ni de. Aye. Utu yang ada, lama bayar ada lu, thamen jai lebar. Cak, mimpi mana thamen jai? Mau. Aje ubi me. Nenyal lu, dia suri lah nenyal lu. Dulu lagi ni lah. Nengok dulu ini lah. Dulu lah. Adik ni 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 ni. Cuma ya. Kami ya. Kami ya. Hodoh. Okay. Mama, cina biar lagi mele. Aje jamu. Oh, utu yang ada. Cina tu fakar lah ni lo. Tangui lebar. Tangui. Mimpi berang tangui. Bau. Apa ni? Ni ni lo. Ya cuci lah. Eh, meluk mana? Yau jauh dah biar bah, dah meluk mana? Ya, mila. Sir, cuma no, cuma ya. Ni nyuji, tetang deka, shualan delima. Nampak Maria, mami aku sih nenek dulu. Lagi di mana? Ikan silulan. Sih nenek dulu lagi bau. Lagi lagi, mami aku. ซาอุยทายอกเจ้แม่มานี่นามตอนเนี่ยตรุละมาเปียระลงต้องออกมาทําเลยล่ะปริตัจจีจนดีกะเลอาจารย์โหเปล่ายามอาเลนาวะเดอาเลมะนาวะอ้ายนี่ก็ยีเด้เมียวแม่มะก็ยีเด้บาซาสยามะชีตอกสยามะชีเด้อะราตะร้องซาเลบาเปีย